ဇွန်လ9ရက်နေ့မှာအမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့တွေ့ဆုံမှုရှိနေတဲ့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေဟာသမ္မတထရမ့်အနေနဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အန်နဲ့တမိုင်းဝင်သဘောတူညီချက်ရရှိဖို့ကြိုးပမ်းရမှာဂျပန်နိုင်ငံရဲ့လုံခြုံရေးကိစ္စရဲ့အပေါ်မီးလျော့ခြင်းမရှိအောင်သတိပေးအကြံပြုသွားမှာဖြစ်တယ်လို့သိရပါတယ်သမ္မတဒေါ်နယ်ထရမ့်စတင်တာဝန်ထမ်းဆောင်ချိန်ကစပြီး၎င်းတို့နှစ်ဦးဟာမျက်နှာစုံညီတွေ့ဆုံမှု၈ကြိမ်အပါအဝင်အကြိမ်30ခန့်တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။ဂျပန်အစိုးရတာဝန်ရှိသူတွေကလည်းအမေရိကန်နိုင်ငံဟာမြောက်ကိုရီးယားနဲ့ပတ်သက်ပြီးဂျပန်နိုင်ငံရဲ့သဘောထားကိုအသေးစားနားလည်သိရှိထားတယ်လို့ဆိုပါတယ်။အမည်မဖော်လိုတဲ့ဂျပန်နိုင်ငံသားဝင်ကြီးဌာနတာဝန်ရှိသူတို့ကဂျပန်နိုင်ငံဟာမြောက်ကိုရီးယားဘက်ကခိုင်မာတေချာပြီးနောက်ကျောင်းပြန်မလည်နိုင်တဲ့အလုံးစုံနျူကလ িয়ার လက်နက်ဖြတ်သိမ်းရေးနဲ့ပဲ့ထိန်ဒုံးကျည်မျိုးစုံဖြတ်သိမ်းရေးအတွက်ကြိုးပမ်းသွားမှာဖြစ်ပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးဂျပန်နိုင်ငံရဲ့ရည်တည်ချက်ကပြောင်းလဲခြင်းမရှိပါဘူးလို့ပြောကြားခဲ့ပါတယ်။အမေရိကန်အနေနဲ့ဂျပန်နိုင်ငံရဲ့ရည်တည်ချက်ကိုနားလည်နိုင်မယ်လို့ယူဆကြောင်းလဲသူကဆက်လက်ပြောပါတယ်။နိုဝင်ဘာလကွန်ကရစ်ရွေးကောက်ပွဲအတွက်အာရုံစိုက်နေတဲ့အမေရိကန်သမ္မတဒေါ်နယ်ထရမ့်ဟာအမေရိကန်မှာရှိတဲ့မြို့တွေကိုနျူကလ িয়ার တိုက်ခိုက်မှုအနေရကနေအကာအကွယ်ပေးနိုင်ပြီဖြစ်ကြောင်းဂုဏ်ယူစွာနဲ့ပြောဆိုနိုင်မဲ့သဘောတူညီမှုတရက်ကိုရယူနိုင်ပွဲရှိပေမဲ့ဂျပန်နိုင်ငံမှာတော့မြောက်ကိုရီးယားရဲ့ဒုံးလက်နက်အနေရနဲ့ပုံမှန်နီးကပ်လာမဲ့အခြေအနေတွေနဲ့ပတ်သက်ပြီးစိုးရိမ်မှုတွေတအုံနှွေးနှွေးဖြစ်ပေါ်နေရလို့သိရပါတယ်။ဒါအပြင်အမေရိကန်သမ္မတဒေါ်နယ်ထရမ့်အနေနဲ့တောင်ကိုရီးယားမှာရှိတဲ့အမေရိကန်တပ်ဖွဲ့ဝင်တွေကိုရှော့ချဖို့သဘောတူညီခဲ့ပါကဂျပန်ဟာတရုတ်နိုင်ငံရဲ့ဩဇာလွှမ်းမိုးမှုလောင်းရိပ်အောက်မှာတည်ရှိနေတဲ့မြောက်ကိုရီးယားနဲ့ရင်ဆိုင်ရမှာရှေ့တန်းစစ်မျက်နှာအဖြစ်ရောက်ရှိသွားမဲ့အခြေအနေတွေအပေါ်စိုးရိမ်နေရလဲဖြစ်ပါတယ်။ဝန်ကြီးချုပ်အာဘေရဲ့ပြည်ပရေးရအထူးအကြံပေးပုဂ္ဂိုလ်ကတ်ဆူရူခိကာဝါအီကတော့ဒါဟာလုံးဝပြောင်းလဲသွားမဲ့အခြေအနေတွေအတွက်ဂျပန်နိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေတန်တမာရေးရမူဝါဒနဲ့အမျိုးသားလုံခြုံရေးမူဝါဒတွေအားလုံးကိုအလုံးစုံပြန်လည်သုံးသပ်ရမယ့်အနေအထားမျိုးဖြစ်လာနိုင်ပြီးဂျပန်အတွက်ရောအမေရိကန်နိုင်ငံအတွက်ပါအိမ်မက်ဆိုးတစ်ခုဖြစ်လာနိုင်တယ်လို့ပြောကြားခဲ့ပါတယ်။သမ္မတထရမ့်ကတော့ဇွန်လ12ရက်နေ့ထိပ်သီးဆွေးနွေးပွဲမှာဖြစ်နိုင်ခြင်းအရှိဆုံးရလဒ်ကတော့ငြိမ်းချမ်းရေးသဘောတူညီချက်နဲ့မဟုတ်ဘဲယာယီစစ်ဆိုင်စာချုပ်နဲ့သာစစ်ပြေညင်းခဲ့တာကြောင့်စစ်ဖြစ်ပွားနေစဲအခြေအနေမှာရှိနေတဲ့ကိုရီးယားစစ်ပွဲကို65နှစ်အကြာမှာအလုံးစုံအဆုံးသတ်နိုင်မဲ့လက်မှတ်ရေးထိုးမှုဖြစ်နိုင်တယ်လို့အရေးမှွက်ပြောဆိုထားပါတယ်။